င်ပါပါဗျာဟုတ်ကဲ့မင်္ဂလာပါတကယ်လေးဘေးကွက်ပြီးပါဆက်လေးဆက်လေးလိုက်ပါတော့ပြောခဲ့ဦးပါတယ်တော့ကိုဆရာလေးဖြစ်ပေါ်လာတဲ့အကြောင်းလေးဒါလေးမျိုးဆောက်ရှင်ပါဟုတ်ကဲ့ပါဆရာလေးတို့ရောက်တော့ဆရာလေးဖြစ်တဲ့အကြောင်းကြီးတော့ဆရာလေးတို့ဒီပြောရမယ်ဆိုတော့နည်းနည်းလေးတော့ဖြစ်တာပေါ့နော်ဆရာလေးကငယ်စဉ်6နှစ်တမီကလေးကဆရာလေးပါရမီနဲ့ဆရာလေးအချားမြင်ရတာပါအချားမြင်ရတယ်ပေါ့နော်ရတဲ့အခါကျတော့အဲ့မှာဆရာလေးပြေရောက်ကော်ဆရာတော်ကြီးကရောက်ကော်ကျုံပေါ့ရောက်တက်ကော့ရောက်တက်ကော့ဆိုတော့မွန်းနမ်းမယ်ဇွန်းပုံတရံရှိတော့ကျုံနဲ့အဲ့ရနေပြီးတော့ကာလာယူလျှောက်ပြီးတော့မှရောက်ကော့ဆိုတာဖြစ်တာအဲ့လိုဖြစ်တဲ့အခါကျတော့ဆရာလေးပြေဖုန်ကြီးဝင်နေဆရာလို့ဘာဘုံမြင့်ကောင်နေနေအဖေရှိရောက်ကော်ဆရာတော်ရှိသွားဆိုအဲ့တုန်းကဘိုက်ပူကာကြီးတွေရှိတယ်မမိုးရီချောင်းမှာဒီဘက်မှာပေါ့ဘတ်စကားစီရတယ်အဲ့တော့တမတ်တို့ငားမှုတို့တချက်ခစ်ပေါ်တကားလေးရယ်ဆရာလူတို့အဲ့တချက်တော့ငားမှုတို့တောင်မရှိဘူးအဲ့ဒါလေးအဘာကြီးကနေဘယ်ဘတ်စကားစီးဆိုစီးရတယ်စင်းအဲ့မှာစိုက်ကားရှိတယ်စိုက်ကားတချက်ရောက်တော့အထိအမဖုံနေတထောင်အဲ့တော့အေးအေးသေးတို့ဒေါ်ကြည်ကြည်ထေးတို့ကကိုးကွယ်တာလေကြည်ကြည်ထေးကဒေါ်ကြည်ကြည်ထေးကဆရာလေးဖေကိုကိုးကွယ်တာသူရဲ့အကယ်ဒမီရတဲ့အကယ်ဒမီရုပ်ထုတောင်မှဆရာလေးဖေကိုတူထားတာအာဆရာလူညီမနှစ်ယောက်ကနေပြီးအဲ့ရောက်တော့သွားတာသွားလဲတော့အဲ့မှာဖျားပွဲကြီးဖျားပွဲဆိုတာဒီလိုစပြံပွဲကျင်းပကျင်းပနေတဲ့အချိန်မှာဆရာလေးပြေရောက်တော့ဖေရဝဝတုတ်တုတ်ဖိုက်ဖိုက်အဲ့ဒါဆရာလေးပြေကိုဆရာလေးဝင်တိုက်မိတယ်အဲ့တော့ဒီလိုပဲစတုတီတာတွေကျွေးနေတာရောက်တော့ဆရာတော်မှန်လဲဆရာလေးမသိဘူးအဲ့ဒါပြီးလဲပြီးရောဒီတရားဟောတဲ့ဓမ္မယုံကြီးတဲ့ရောက်တဲ့အခါကျတော့ဆရာလေးတို့ကပေါ့နော်ဘလို့ခေါ့မလဲတရားဟောဓမ္မယုံကြီးရောက်တဲ့အခါကျတော့အဖေကြီးကိုဆရာလေးကတိတ်ဆိတ်မဝင်သာဘူးဒီနောက်ကရုပ်ရှင်မင်းသားမင်းသမီးတို့ကြည့်ကျင်တော့အဲ့ရဲ့ရှင်မှာဆရာလေးကထိုင်နေတာနောက်တော့မှဆရာလေးဝင်တိုက်တဲ့ဆရာတော်မှန်တိသွားတာတကလေညီမနှစ်ယောက်အမွာဘူးပါဟိုလူတော်ထဲမှာဆရာလူတို့ညီမနှစ်ယောက်ကိုအဖေကခေါ်ပြီးတော့မှဆေးလုံးလေးနှလုံးကျွေးတယ်ကျွေးပြီးတော့အဲ့ဆေးလုံးလေးကျွေးလဲပြီးလဲပြီးရောဆရာလေးတို့ငါသမီးတွေတဲ့ပြန်လာခဲ့ဆိုဆရာလေးမေရှိကနေဆရာလေးတို့အပီးခေါ်ပြီးမွေးစားလိုက်ပြီးတော့ခုလိုအင်းပညာဆေးပညာဓာတ်ရတတ်ဆင်ပညာတို့ဆရာလေးတို့သင်ပေးတာတကလေဒါကြောင့်ရောက်ကိုဆရာလေးလို့ဖြစ်သွားတာအဲ့မှာဆက်လွတ်တီလာရှင်ဝင်လိုက်ရတယ်တီလာရှင်ဝင်လိုက်တော့ရောက်ကိုဆရာလေးဖြစ်သွားတာဒါဆက်ဖို့ဆရာလေးဟုတ်ကဲ့ဂျပန်ပြန်လာပြီးတော့အဲ့တော့ဟောအေးရှိသေးတယ်ပေါ့ရှိသေးတယ်အဲ့တော့အဖေရအကောင်အကောင်ကျမကြီးလည်းကောင်းတယ်ဒါနဲ့သွေးတိုးနှလုံးစည်းကြိုတော့ရှိတာပေါ့နော်အဲ့နဲ့အဖေရဆက်လက်မဟောတော့ဘူးဟောပြောင်းမလုပ်ချင်တော့ဘူးအဖေလို့တမီးလူတွေကိုလည်းပေါ့ကဲရတာများလာပြီးတော်ပြီးတမီးအေးအစစ်ပဲနေချင်တယ်ဆိုအဖေကပြောတယ်ရောက်ကော်မှာတယောက်ပေါ်မယ်တဲ့ငါရဲ့ပခုံးမြောင်းတောင်ဝင်နင်းတယောက်တည်းယူနိုင်မှာဖြစ်တဲ့အတွက်တမီးဒီပညာနဲ့ဆက်ပြီးလူတွေကိုကဲပါဆိုလို့ဆရာလေးကနေပြီးတော့ကဲထားဆိုရင်အဖေနဲ့ဆရာလေးနဲ့ညှိနှိုင်းရတယ်ကဲထားဆိုတမီးနင်းလူတွေကိုပြန်ကဲဆိုတပတ်ကိုတရက်ပဲတမီးကဲမယ်လို့တနင်္ဂနွေတရက်ပဲဆရာလေးဧည့်သည်တို့ဟောပေးတာပေါ့နော်အဲ့ဒါနဲ့ဆရာလေးကနေပြီးတော့စပြီးဟောကဏ္ဍကြတော့ဆရာလေးတပည့်မောင်ထဲဦးနဲ့မောင်ဝင်းလေနှစ်ယောက်ရနေပြတနာကိစ္စအကြီးရှိတာပေါ့ဆရာလေးသက်စာပြုတယ်သူတို့နှစ်ယောက်ကကိစ္စကိုအောင်မြင်မှဆရာလေးဆက်ဟောမယ်မအောင်မြင်လုံးဝမဟောတော့ဘူးလို့ဆရာလေးသက်စာပြုတယ်အဲသူတို့နှစ်ယောက်ကိစ္စပြီးသွားတာပေါ့နော်ပြီးသွားတော့မှဆရာလေးလူတွေအကုန်လုံးဆက်ပြီးကဲပြီးခဏတည်းဆရာလေးကဆက်ပြီးတော့လူတွေကိုကဲပြီးတော့သာသနာပြုနေပါတယ်တကယ်လေးရဲ့ဆက်လူတွေတခုလျှောက်ချင်ပါတယ်နောက်ပေါ့ဖေးကြီးကဆရာလေးကိုဘယ်လိုပညာမျိုးတွေအလိုအတက်တွေဒီဒီပေါ်တော့ဒီကမ္ဘာအတက်တွေပြီးခဲ့တယ်ဆရာလေးပြောပြပါမယ်ဟုတ်ကဲ့ဆရာလေးအဖေကပေါ့နော်ဆရာလို့ကျေးဇူးအများကြီးကြီးတယ်ဆိုတာဆရာလေးမိဘတွေကဆရာလို့မွေးတာပဲရှိတယ်ပေါ့နော်ကျွေးတဲ့အဖေပေါ့ပညာသင်ကြားပေးတဲ့ဥစ္စာဒီလိုပေါ့နော်ဒီဆရာလေးတို့ဗမာပြည်လောက်ဘိုးတော်တွေမယ်တော်တွေပေါ်တာအများဆုံးပါနော်ဆရာတွေအများကြီးပါဒါကြောင့်ဆရာလေးအရေးကြီးတစ်ခုရဲ့အောက်မှာဆရာလို့ခိုးလုံရတာဒီခိုးလုံရတဲ့အခါမှာလေအဖေကလေကြောက်တင်မုန်းနဲ့ကြောက်တန်ကြောက်တင်မုန်းနဲ့ကြောက်တန်နဲ့ညီမနှစ်ယောက်လုံးကိုတင်ပေးတာငယ်တော့ဆရာလို့ငယ်တော့စကူတို့ဘောပင်တို့ကနည်းနည်းရှားတယ်လေကြောက်တင်မုန်းကြောက်တန်နဲ့ကာကြီးကဝေးတင်ရတယ်လို့အဲ့လိုမျိုးဆွဲခိုင်းတာအဲ့အဖေကဒီလိုကုပ္ပစ်ကြီးပေါ်မှာထိုင်အောက်မှာဆရာလို့ညီမနှစ်ယောက်ဆရာလေးအမအန်ဒီချုံကအမွာဘူးဆရာလေးကဆရာလေးကငယ်ဆရာလေးမဝါဒနာမပါဘူးမလုပ်ဘူးဘယ်တော့မှလည်းမသိဘူး तू ဟိုဘက်လက်အာဆရာလေးကလေအဖေအင်းဆွေနဲ့ခိုးကြည့်တယ်ကိုတင်ထားတဲ့ပညာအပြင်ကိုဘာများဆွဲတာဘာအတွက်လဲခொနည်းတာမီဟောနေရင်လည်းဒီအတွက်ကဘာအတွက်ရေရရချေတာဘာအတွက်ဘာအင်းကိုတုံးတယ်လဲအဲ့ဥစ္စာကိုဆရာလေးကကြည့်တာဆရာလေးကလေအဲ့လိုမျိုးပေါ့အင်းပညာနဲ့ပတ်သက်ပြီးဆရာလေးသိဝါဒနာပါတယ်အဖေအင်းကစားခိုင်းတယ်အင်းကစားလို့ဆိုတာကအင်းကိုဆွဲပြီးအချင်းချင်းခိုင်းတာပေါ့အင်းကစားတာပေါ့အ
ไอ้ดอกไอ้ธรรมมาแต่การเรียนปฐมอาจารย์ส่วนเนาะอินโจอินเป่าดิพิจารณาเลยแต่อินนั่นแหละตุสิการเนี่ยมีส่งชีโร่พยายามอยู่อินนั้นมีส่งเนี่ยเต็มไปเลยเปลี่ยงเสียเลี้ยวเลยดีเลี้ยงเส้นเนี่ยหายดีดีดูลุงมีใครจะกูได้มาแทบอยู่เปลี่ยนเนี่ยต่อไปท่าละยี่เบ้าตัวแต่สาธารณเสียเลี้ยวเดี๋ยวจะตัดนับอยู่ว่าภาษียี่เรามาแต่พลาเบ้าตัวไอ้แต่พลาสันนายจอยมาตัวหรอไอ้ยาวก็มาสิเด็กบ้าบุบเอาเนี่ยแต่ข้างหน้ามาเจนใครนะเสียเลี้ยวเสียเลี้ยยังก็ปุ๊บเลยเนี่ยเปล่ายังเอาเงินเจนเลยยังแล้วนั่นไม่จริงจังนะขั้นเลี้ยสุดเลยยังปอบอยู่ละพิจารณาไปตะการเลยไอ้ตัวเสียเลี้ยตะกงเจนพี่ตัวเลี้ยอินเจนยาเสพเจนยาเด็ดทับปวดตะกาสารน่าโลเรเด็ดไอ้เจนโลเรไอ้มาเสียเลี้ยแต่ดีเนี่ยเพียสักตันเนี่ยเพียเนี่ยมาเสียเลี้ยมาเปล่าเนาะจะโจ้ป่ะเนาะมาเปล่าอย่างแม่กิสาบเสียเลี้ยเปล่าเปล่าเสียลิลิซังอายะติติลงว่าปฐมมีลดซ่าเลยมีลดเป็นเยลดเอ๊ะน่ะมีกระต่ายเยกระต่ายไอ้เยกระต่ายโหละอธิกสุขไหเนณีกระต่ายแลสุขไหเนกระต่ายเนสุขอะไรตะกาลีณีกระต่ายมีกระต่ายเยกระต่ายมามาเสียลิอ่ะณีกระต่ายจ่ารอญัสิยังสู้ดาลีตะกาลีณีโอจิอ่ะบาบูมิงกาณีกระต่ายสู้ดาจ่าพูดเหรอล่ะตะกาลีโตติดาล่ะข้าวโมบามาปั่นแล่หล่ามีณีกระต่ายสู้ดาအဲ့လိုပဲဆရာလေးကမိကတိုင်းရှုတာရေကတိုင်းကိုအရင်ဖေးရရှုခိုင်းတယ်ရေကတိုင်းပြီးတော့မှမိကတိုင်းမိကတိုင်းမှနေကတိုင်းနေကတိုင်းပြီးမှပထဝီကတိုင်းအဲ့ဒါလေးကတိုင်းနေရှုရတယ်ခါလေးရဲ့ဒါအချက်မလို့ရောက်တော့ဆရာလေးဖြစ်လာဆိုတော့ဆရာလေးတို့မှအချောင်ဖြစ်လာတာမဟုတ်ဘူးကျင့်နေရတာအများကြီးပဲခုနပြောရေတောက်ပြီးကျင့်ရတယ်ရေတောက်ပြီးကျင့်ရဒါကြောင့်ခုရေဆုံးဆရာတော်တို့ဘာလို့ဆိုဆရာလေးကချီကျူးတယ်ချီကျူးတယ်ဆိုတော့ဘာမဆိုအကျင့်ပဲလုံးရင်တန်းလာလုံးလို့ရသွားတာကိုပြောချင်တာလေအဲ့55ရဲ့ရေတောက်ပြီးကျင့်ရတယ်ကျင့်ပြီးတဲ့အခါမှာအဲ့အခန်းဒီသူတို့အခန်းကြီးထဲမှာအဖဘိုးဘိုးအောင်ရုပ်ထုနဲ့ဆရာလေးနဲ့နှစ်ယောက်ပဲရှိရပြီးတဲ့အခါမှာနောက်ဆုံးဆရာလို့နိုင်ငံခြားလွတ်မယ်လဲဆိုလဲဆိုတော့အဖေကြီးကဘာလုပ်ခိုင်းလဲဆိုဝစီဘိတ်55ရဲ့ကျင့်ခိုင်းနဲ့ပြီးလဲပြီးရောအဲ့55အောင်လဲအောင်ရော body ပင်ကြီးတစ်ခုရဲ့အောင်ဆရာလို့အဲ့တညလုံးဂုံတော်တစ်ခုကိုရွတ်ခိုင်းတာဒါဆရာလေးတစ္ဆာတကားပြောပါမယ်အဲ့ဂုံတော်တကူကိုရွတ်တဲ့ခါမှာတကားလေးမနဲ့ကြီး၄နာရီလထိုးလထိုးဆရာလေးကိုဒီဝိုင်းကိုပေါ့နော်ကျိုးတွေနဲ့တာထားတယ်ဆရာလေးကဒီ body ပင်ရဲ့အောက်မှာထိုင်ပြီးတော့ရွတ်ရတယ်ရွတ်ပြီးတော့ခါအဲ့ချိန်မှာမွေးတွေဝင်လာတာဆရာလေးပြောရင်တော့ကြတဲ့အဲ့မွေးတွေဆရာလေးအဖေတွေရောဘေးနာလူတွေကဝက်လုံးနေနဲ့ယူပြီးဒီလိုမျိုးအကုန်လုံးခါထုတ်သွားတယ်ခါလဲခါတော့အဖေကနေအပြေကနေပြောအောင်တော့မယ်အောင်တော့မယ်တမိဆက်ရွဆက်ရွဆက်ရွဆိုအဲ့ချိန်မှာ body ပင်အရွက်တရွက်ကဒီလိုမျိုးကျွေလာတယ်ကောက်လိုက်ကောက်လိုက်ဆိုကောက်လဲကောက်လိုက်တော့တခါလေးအဝိအင်းဖြစ်နေတယ်အင်းချပြီးသားအဝိဖြစ်နေအဲ့ဒါကိုဆရာလို့အဖေကနေပြီးတော့တမိတဲ့အဲ့ဒါကိုရတပ်ပန်ဆောင်ပြီးနေကဘာပတ်တော့ဆရာလေးကဘာပတ်ခရဒီပစ္စည်းဆရာလေးမှာရှိတယ်အရေးကြီးမှအတုံးပြုလို့အတုံးပြုခိုင်းထားတယ်ပေါ့ပုပ်ကိုရေးပေးတဲ့ပစ္စည်းဆရာလေးရထားတယ်။နောက်အဖေကြီးရဲ့ပစ္စည်းပေါ့။နောက်အဖေကြီးကပါဇက်ကနေထွက်လာတဲ့ပစ္စည်းကိုဆရာလေးပါဇက်ထဲကိုထည့်ပြီးတော့မျိုးခိုင်းလိုက်တဲ့ဥစ္စာရှိပါတယ်တခါလေး။ဒါကတော့တစ္ဆာတကားတွေဆရာလေးပြောတာပါ။ဒါကြောင့်လို့ဆရာလေးတို့ကဒီလိုမျိုးပေါ့နော်။အဖေကြီးရဲ့ဂျေဇုတရားတွေနဲ့အဖေကိုဂျေဇုဆက်နေရတယ်။မိမ့်မြတ်တက္ကမတောင်မှာသာသနာပြုနေဆိုတာအဖေကြီးရဲ့ဂျေဇုကိုတာဝန်ကျေကျင်လို့ပါတခါလေးရဲ့။ပြောပြတာနော်ဆရာလေးအဖေကဝိဇ္ဇာအစ်စ်ပါ။ဝိဇ္ဇာညီလာခံမှာတော့မဆက်လေးအဖေတို့ကဒီငါ့ကော်မတီတို့ဆယ်ဦးကော်မတီတို့ဆိုတာရှိတယ်။နောက်လူဝိဇ္ဇာ၊ရဟန်းဝိဇ္ဇာ၊မိမဝိဇ္ဇာ၊ယောက်ျားဝိဇ္ဇာတွေရှိတယ်။ပုပ္ပန်းစရာတော့ဥပ္ပမနာတိဋ္ဌိဆိုတာကြားဘူးလား။အဲ့ဒါနတ်ဝိဇ္ဇာ။ဆက်လေးအဖေကဒီလိုမျိုးရဟန်းဝိဇ္ဇာပေါ့။နောက်တော့မှလူဝိဇ္ဇာလို့ဖြစ်သွားတာပေါ့။ဘာဘုံမင်းကောင်လည်းဒီတိုင်းပဲလေ။ဖုံရွံ့ကနေလူဝိဖြစ်ရတယ်။ဒီကဒါကြောင့်မလို့အချို့အချောင်းကြီးကအများကြီးပဲအဲ့တော့ခုနှစ်သားသမီးတွေစက်တမီငိမ့်ပါစေလို့ဆရာလေးဆုတောင်းပါတယ်။ကျေးဇူးလည်းအများကြီးတင်တယ်ဒီ။နောက်အထူးအဖြစ်ကိုလင်းပေါ့။ကိုလင်းကတော့ဆရာလေးတို့ရဲ့အဲဘဲတော်တဆရာလေးကအများရန်ကိုလင်းကိုတောင်းရောင်းနေရှိတယ်ခေါ်တယ်။မိမင်းလည်းညအိတ်ညင်းနေရောက်ဘူးတယ်။ဆရာလေးလောက်တဲ့သာသနာကိုမြင်ဘူးတယ်။ဟိုဆရာလေးပဋ္ဌာန်းစီတီးပြီးတော့ဘလူးရဲ့နဂါးရဲ့ဖျားရဲ့တကြားရဲ့အဲ့ဒါအခုတည့်နေပြီ။သိလား။ဘလူးတွေခုကတကယ်လူကဘလူးစိတ်ဖြစ်နေဖုံးညလူစိတ်ဖြစ်နေဟုတ်တယ်နော်ဖုံးညလူလိုလှုပ်လိုက်မယ်တဲ့လူတွေကဘလူးလိုလှုပ်လိုက်မယ်တဲ့အ
ไอ้တော့လေဖះကိုဟောနဲ့ထမ်းထားမယ်ညတ်တွေတကြားတွေကဟောနဲ့ထမ်းပြီးတော့ဘလူးတွေကဘေးနားမှာအယံနဲ့နှကားတွေကခုနပြောတဲ့ဆက်လို့ဒီလိုပေါ့ဒီဖះရဲ့ဟောတော်ကိုကြွနေတဲ့ဥစ္စာကိုပတ်ပြီးတော့နှကားလေးကောင်ကဒီလိုမျိုးဥစ္စာဆရာလေးတကယ်ဥခင်စော်နဲ့ဒေါခင်ပြုံးဝင်းမိသားဆိုတာလှူဒန်းပါတယ်တန်နေပြီပေါ့ကဲအားလုံးကံကံကောင်းကြပါစေ၊ကျမ်းမာချမ်းသာပါစေနော်။လူရင်ဆန္ဒတွေလည်းအထူးပြည့်စုံပြီးတော့ဆရာလေးတို့အဘတို့အဖေတို့နဲ့အတူလက်တွဲပြီးသာသနာပြုနိုင်ပါစေ။ရောက်ကောဆရာလေးကဆုတောင်းလိုက်ပါတယ်။အားလုံးကံကောင်းပါစေ။ဘာပြောလို့မောဒနာ။ဘာပြောလို့မောဒနာ။ဘုရင်ကြကုန်ပြီ။